Jesus rồi xin, Eka Mahabandita. Mô gốc xe rô phía, hô chá rô mù tò, tế xa lì bà tía rô nè, vui bà tà nà lô ngá xin, dàn bò yì ít vè, nè thao nà khu nè mà xa yùi, America nà ngàn, California bì nè, Fremont mưu xì, thê rà vò rà kà bìa kà rà kà phò dì. Ít tía mìa gò, tàn bù mù kà mù hàn bìa xin bì, MP3 dù bìa yùi, tà mà tà nà bìu bà dì. Jesus ro shim ega mahapanita mogo syaro phya ji amara pura myu mingala yaita dhamma yong ji bo twin 22 ye 17 62 khu ne twin ho cha souma ro mu wa to da saung mu la bi ne kathain alu ye sa cha tya ro a long ga ra dhamma re ဒီချိန်မုံသောစေနာချိန်ဆိုတာလူတိုင်းသိပါဘူးမုံသောစေနာချိန်ဆိုတာလူစဲချိန်နော်အဲ့ဒီလူစဲချိန်မှာလင်းတစ်ခုပြိုင်တဲ့အခါလမ်းကဘယ်လိုပင်လော်လာညားကလည်းပန်းဆွတ်တာရေးကြည့်ဆိုတာဘယ်လိုဒီမှာလည်းဓမ္မတို့ဘုရားဘုရားစေနာကဘယ်လိုပဲကောင်းကောင်းမုံသောစေနာမှာရာဇာမောဟဆံရမယ်ဆိုလို့ရှိရင်ပြင်ပြစ်ကြီးပြတ်သွားမှလည်းဆရာသမားဆွေးရင်လည်းဆိုတာပေါ်ကြအဲ့တော့ဘုန်းကြီးတွေဓမ္မတွေငောင်းနေကြည့်ကြရမှာရှိတယ်လူတတ်မသိမရှင်းရာဇာရည်ကြီးပါလားဆိုတဲ့ချက်ကိုဖြင့်ကိုယ့်ကိုယ်ကိုယ်မှမှတ်ရမယ်အားလုံးကြီးရှင်ဓမ္မတွေကြီးပဲဆိုရလဲညင်းလို့မလို့ညင်းလို့မလို့တော့ပါအဲ့ဒီမှာရင်းငရာရေကြီးရဲ့ဆိုတဲ့ဥစ္စာကိုလည်းသိပြီးသားဖြစ်ကြ။အဲ့ဒီလိုသိပြီးသားဖြစ်နေတော့ဒါနာဒါနာတွေလူကြဒါနစေနာလေ။ဒီစေနာလူလိုက်ဒီစေနာနဲ့လူကံပိတ်ကန်လိုက်တဲ့ခါကြလို့ဖြစ်ခြင်းလူ့ရဲ့နတ်ပြည်မှပြည်သုံးဆန်းခံစားကြံလို့လူလို့ရှိတယ်ပုံညာဝိသင်္ခါရဖြစ်ပါတယ်ပုံညာဝိသင်္ခါရလို့ဆိုတာပုံညာကုသိုလ်ဝိသင်္ခါရကပြုတယ်အမှန်ပါဩဒါဖြင့်ဒီကုသိုလ်ကခမည်းတော်ကိုလူလူချမ်းသာနတ်ချမ်းသာဆိုတဲ့လင်ကြီးကောက်ပြည့်တဲ့ချမ်းသာကြီးကိုပြုပြင်အောင်လို့ခမည်းတော်ပြုလုပ်တဲ့ဘိဗေရောက်အမှန်ပါဘုရားဘုရားနတ်ဘုရားချမ်းသာခြင်းကအလိုရှိလို့ဒီကဲဒီရှိတော့အဝိဇ္ဇာပစ္စယသင်္ခါရာဖြစ်ပါတယ်။မှန်ပါဗျာ။အဝိဇ္ဇာပစ္စယပုံမှန်ပါဗျာ။သင်္ခါရာရဲ့အများကြီးရှိနေတော့ပုံညာဝိသင်္ခါရာဖြစ်ပါတယ်။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။လူချမ်းသာငါချမ်းသာလူချင်းတို့အထင်ကြီးခြင်းကြလို့ရှိရင်ဖြင့်အဝိဇ္ဇာပစ္စယပုံညာဝိသင်္ခါရာဖြစ်ပါတယ်။မှန်ပါဗျာ။အဝိဇ္ဇာပစ္စယမသိဘူးအဝိဇ္ဇာတော်မူခြင်းကြောင့်ပုံညာဝိသင်္ခါရဘုရားနတ်ဘုရားပြည့်စင်တတ်တဲ့သင်္ခါရတရားတွေဒီဥပိ္ပဇန်တိဖြစ်ကြလေကုန်၏ဆိုတော့ကြောင့်တရားဓမ္မတွေသစ္စာမသိဘဲနဲ့လူလိုက်လို့ရှိရင်ပုံညာဝိသင်္ခါရဖြစ်တယ်ဒါကြောင့်မြေကပရိစ္ဆေသမုပ္ပါဒ်ဆဲ့ရကြီးကိုလှည့်ပြီးသဝိုင်းကြီးဘုန်းကြီးကကြားတော့ဒဂါစိတ်တို့လည်းသိတယ်၊သံဃာတို့သိတယ်၊ကျွယ်ရုလကုသိုလ်သိကြပါလေ။လူဝနဘဝတောင်းတာပြီးလူရဲ့လူဟာဘာသစ္စာလဲ။သမုဒိယသစ္စာ။သဘောကျ။အော်လူဝနဘဝတောင်းတာပြီးလူရဲ့ဥစ္စာသမုဒိယသစ္စာဖြစ်တယ်။ထိုလည်းသမုဒိယသစ္စာဖြစ်ပြီးဆုံးမဖြင့်အာလုံးကဓမ္မတွေအကြောင်းသမုဒိယဆိုလို့ရှိရင်သုတေမနေသေလင်တော့ဘူး။ပါတိစ္ဆာကျုပ်လူခန္ဓာနတ်ခန္ဓာဇမခန္ဓာမှာအကျိုးပေးရတဲ့အတွက်ပါတိစ္ဆာပါလေလူခန္ဓာအစဇာတိကနတ်ခန္ဓာအစဇာတိကပါတိစ္ဆာလူခန္ဓာလည်းဇရာပဲပါတိစ္ဆာလူခန္ဓာဆုံးကညီကြာရီပဲပါတိစ္ဆာလူခန္ဓာနောက်ဆုံးပဲပါတိစ္ဆာဟောတာမသိလို့သူလို့မသိလို့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဆိုတဲ့
lu bwa na bwa jama bwa ji ya ya lu le lu ya de dukkha le yauk de lu le lu ya de danya na san sa ri ta mong do ye chi do de so ra ma ya le nau ra da ga ma ye lu le lu ya de dukkha le yauk de so ra ba na ni ja dhamma na so wa de de ke yauk la ဒါကြောင့်တရားဓမ္မတွေအဝိဇ္ဇာပြည့်စုံပုံညာပြီးသင်္ခါရမဖြစ်စေမူ၍အဝိဇ္ဇာနိရောဓသင်္ခါရနိရောဓဖြစ်ရ။အဝိဇ္ဇာနိရောဓအဝိဇ္ဇာနိရောဓသင်္ခါရနိရောဓတရင်္ဂဖြစ်ဖြစ်ဒါဖြစ်ရတော့မယ်။အဲ့ဒီတရင်္ဂဘာပါလိမ့်မလဲလို့မေးတဲ့အခါကျတော့တရားဓမ္မတွေယခုခန္ဓာကိုယ်ကြီးကြည့်လိုက်တဲ့အခါကျတော့ထိုင်လိုက်ထားလိုက်ကြောင်းလိုက်စောင်းလိုက်ရွေးလိုက်ရှူလိုက်ဆဲ့လိုက်အောင်းလိုက်နာလိုက်ခန္ဓာကြီးရဲ့ကြာပါပါဘာသစ္စာဒုက္ခပါပါဩဒီခန္ဓာကြီးကဒုက္ခသစ္စာပဲလက်တွေ့ပြောနေပါဘောလားဓမ္မတို့ပါပါဗာရင်းများပြောလေဟောလေရှိပါဒုက္ခပါပါဒုက္ခသစ္စာပဲပြောလေဟောလေရှိနေတော့ဩဒါဖြင့်နှလုံးသွင်းလိုက်ဒီသင်္ခါမကဖြင့်ဩဒီဒုက္ခသစ္စာဝိပါကဝေါ်မှဒုက္ခကဝေါ်လို့ခေါ်တယ်ဒုက္ခသစ္စာဝိပါကဝေါ်မှတတိယလို့ဉာဏ်ဉာဏ်အဖြင့်ကျွတ်လို့ပါလေခင်ဗျာဉာဏ်ဉာဏ်အဖြင့်လည်းကျွတ်လို့ပါလေခင်ဗျာဆိုတော့အဲသစ္စာမြင်တဲ့ဉာဏ်လေးဝိပဿနာဉာဏ်ပဲဖြစ်တဲ့အလဒုက္ခသစ္စာဖြစ်တဲ့မြင်တဲ့ဥပါဒနာညာမဲ့ဖြစ်တဲ့မြင်တဲ့သစ္စာမြင်တဲ့ညာပဲလို့ဒီကဆရာများလည်းပြတာဒါကြောင့်ဘုရားဓမ္မတွေခုခဏသစ္စာမြင်တဲ့ညာလေးကိုဘုန်းကြီးကဥဒေခံရမှာခန္ဓာဥဒေနော်သစ္စာမြင်တဲ့ညာနဲ့ခန္ဓာဥဒေလိုက်တော့ဘုရားကဘယ်လိုပြောပါလဲမလို့ဆိုတော့သင်္ခါမိပါရဲ့နှုတ်ဆိုကြတော့စိတ်ဓာလင်္ကာရစိတ်ဓာပြိခါရမောဟဒါနံသစ္ဆံစိတ်ဓာလင်္ကာရစိတ်ဓာပြိခါရဒါနံမောဟသစ္ဆံစိတ်ဓာလင်္ကာရစိတ်ဓာပြိခါရဆိုတဲ့ဥစ္စာတခြားမဟုတ်ပါဘူးသံဃာဥပဒနာစိတ်ဓာလင်္ကာရစိတ်ဓာပြိခါရမောဟဒါနံပေးလူခြင်းကသံဃာဥပဒနာဆံရံပြီးပေးလူခြင်းတွေကသစ္ဆံငါများဆုံးဟောကွာဒါဖြင့်ဓမ္မကလူသေးခိုက်တံဥပဒနာခြံရတယ်နော်လူသေးခိုက်တံဥပဒနာခြံရမယ်ဆိုတော့ဓမ္မတွေကစဉ်းစားလိုက်ဩဥပဒနာဆိုတာဝိသေသိဏပါတိဥပဒနာဆိုတဲ့အတိုင်းဩအချူးချူးအောင်မှာပါလားဘယ်စိန်ရှိရမှာပါလဲဆုံးဆိုတော့မုံဇစေနာအချိန်မှာယနေ့အကွက်ကြုံလာလို့မုံဇစေနာအချိန်မှာပဲရှိရတယ်မင်္ဂလာစေနာရှင်တရားဓမ္မတွေရှုလိုက်တော့ခန္ဓာကြီးဒုက္ခသစ္စာကိုဖြစ်ဖြစ်ရှုနေကြပုဂ္ဂိုလ်ကဖြစ်ဖြစ်ရှုပေါ့ဗျာဝေဒနာရှုတဲ့ပုဂ္ဂိုလ်ကလည်းဟောဝေဒနာဒုက္ခသစ္စာအင်းစိတ်ရှိတဲ့ပုဂ္ဂိုလ်ကလည်းစိတ်ဖြစ်ဖြစ်ကလေးကဟောဒုက္ခသစ္စာပဲသူဒီဒုက္ခသစ္စာလေးကိုမြင်ပြီးရမှတတိယတော့ယခုအမှန်ကြီးတဲ့ခန္ဓာရဲ့ကတိကြီးကိုတဏှိကဒါနရှင်နဲ့သူတိုင်းရမှာဒီကားလို့ရှင်ရှင်ဒီဒုက္ခဉာဏ်ဉာဏ်ဒုက္ခကိုကြီးမှာကျွတ်လို့လို့လူတိုင်းဉာဏ်နဲ့စိတ်ပေါ်လာမှရှိပါဘူးဉာဏ်ဉာဏ်ဒုက္ခကိုမှကျွတ်လို့လို့ဒါကျွတ်ခြင်းနဲ့အကူအညီ၆ပါးဖြစ်ခြင်းတပည့်ရဲ့လို့သူတိုင်းပါတယ်လို့ဆိုတဲ့ဥစ္စာကိုခင်ဗျားတို့အတိလင်းခန္ဓာငုံခွင့်ရတယ်ဒါကြောင့်အာရုံတွေဓမ္မတွေကိုသတိပြလိုက်ပါလေ။သင်္ကမ္မကံမြေရှိဖို့ကာလ၌သီလရပြည့်စုံပြီးသား။မှန်ပါပါ။သမထဥပဒနာကလေးကကျမ်း။မှန်ပါပါ။အဲ့တော့စိတ်ကိုတန်ကြာမခင်ပဲနဲ့အများတို့ရော့အင့်ဆိုပြီးပေးကမ်းလိုက်လို့ရှင်ဒါနာရီရုပ်ဖြစ်မယ်။မှန်ပါပါ။ဒါနာရီရုပ်ဖြစ်ခဲ့လို့ရှင်ညအထင်ရှိခုမြောက်ဒါနာရှင်မျိုးရှိရတယ်ရှင်ရှိခုမြောက်ဒါနာအမြတ်ဆုံးမရောက်ပြီ။
Số lấy cũng mấy ông đấy khai chết rồi. Ở yên đề vô lâu kèm, vô thịnh vay đi mà tui chạy tăng giả đi, em năng chí chạy khăn nào bà đấy. Ở yên nha thì em nhạc dễ ghê rồi, đi cầu nó cú gông. Ở yên nha thì em nhạc dễ ghê rồi, đi cú gông. Ở yên nha thì chí ghê dì lời xin là đi cầu ngô cú đầy kế, sửa công nghệ vô này là tui đi ra chế bạch. Đã ra mà con này nơi lưu dưới gái chế đưa lưu sư thế gái, bà mong đốc mà mát đốc lưu sư thế gái. Gái thì cú bà là mày chan ăn giáo ứng dụ. Anh giáo mà chan ăn nghe sơ lộ, bà ra thì nà mà tòa chan ăn. Giá khu chan ăn nghe lưu xin, mông giáo thì nà mà tòa bị chan ăn ghê tuệ. Phân dự gái là mà, mà chan ăn đi bà em bố chú, cố lô rên bà đi rồi, phô bì đi gà là chai rô giáo. Thế giả thì mà là, rưu sư giả bì gà là, giá nà mù bà tích thăng. Thế giả thì mà là, rưu sư giả bì gà là, giá nà mù bà tích thăng. Thank you.
င်္ဂစီဝရံဒီကထဉ္ညာသင်္ကန်းကိုတန်ဓာသမင်္ဂလာရိုက်၌ပုရိမဝါမကောင်းစွာပြည့်လွတ်တော်မူကြသောသံဃာတော်ပြည့်မြအားဒေမာမအိုမသိဉာဏ်နေတော့နိဗ္ဗာန်ကိုသိမှန်း၍သမထဝိပဿနာသိဉာဏ်တော့ဌာနဖြစ်ဖြင့်ဉာဏ်ပါ၏ယံဘယကဲဇန်တက်ကျစာရည်ပဲနောက်မှရေးတယ်အလုံးစုဘဝကြီးဖြစ်သောကြောင့်အလုံးပဲရေးဆက်ချက်ပါသူအလုံးကြီးဆက်ချက်ပါလို့ဒီဘဝကြီးဥပဒနာခြံရတဲ့ဌာနကြီးအကျိုးကြီးကြီးတွေကြာပြီးဒီကလာဒကာဓမ္မတွေကြာကြာပြီးဆက်ပြီးဒီချိန်မှာအိမ်မှာပြောခဲ့တဲ့စိတ်တွေအိမ်ပြောင်းပြောင်းတဲ့စိတ်တွေညောင်းညာတဲ့စိတ်ညောင်းညာတဲ့ဒုက္ခသောကောင်းခြင်းစိတ်တွေဒါတွေပေါ်လာလို့ရှိရင်အလုံးစုံဖြစ်ပြတာရှိပြတာအကုန်ဖြစ်ပြရှိပြီးဒီကဓမ္မတွေကအနိစ္စခန္ဓာကိုအနိစ္စခန္ဓာကိုဆိုတော့မြင်ပါလိမ့်ဒုက္ခဒိဋ္ဌခန္ဓာကိုဆိုတော့မြင်ပါလိမ့်အဲ့ဒါကြောင့်မြင်တဲ့စိတ်ကလည်းမြင်တဲ့စိတ်ဖြစ်ပြရှိနိုင်တဲ့စိတ်လည်းကြားတယ်ဘုရားဟောနေတဲ့ကြားတယ်လို့ဒေါသလေးလာရင်ဒေါသစိတ်ဖြစ်ဖြစ်ရှိဘုရားပြောနေတာရှည်လိုက်တာဆိုပြီးကလာစိတ်ထဲမခန်းတာလို့ရှိရင်လည်းဘာလို့ကြားအဲ့မခန်းတာတဲ့စိတ်ကိုဖြစ်ဖြစ်ရှိဒါရဘစိတ်တန်ဒါရဘစိတ်တန်ဒီကစားနေတယ်လို့ပါအဲ့ဒီလိုလုပ်ပြီးဝိပဿနာကနဲ့တရားတော်မှာနားကဘုန်းကြီးပြောတာထောက်ပါညာကခန္ဓာကိုယ်လက်နားကညာကခန္ဓာကိုယ်လက်ဒီကလာနားတော့ဖြင့်ယခုယခုကြီးနိုင်သုံးမလောက်ဆိုသလိုပဲဒီလက်ချက်တရားပြောပါလိမ့်မယ်အဲဒီလိုပြောတဲ့အခါကျလို့ဖြင့်တရားဓမ္မတွေကဥပဒနာညာဥသိဒီကလာအင်းသူဘွားမှာဥပဒနာညာဥသိနေတယ်ဆိုတဲ့ဥစ္စာသိကြတော့အောင်နော်ကဲသေးချာမှတ်ကြပါလား။ဒါကမှတို့ဒီလိုအဓိဌာန်ကဒီချိန်ကြီးကျောင်းပေါ်ရောက်ပြီးဒီကလာဒီလိုလာရတာဒီကားလို့ရှင်ပြအစရှိပါလေဦးမယ်။သူပဲကစလို့ဒီညရောက်လာပါလိမ့်မလဲဆိုတာဥပ္ပမောင်တို့တွေးရမယ်။မှန်ပါပါဗျာ။တွေးရတဲ့အခါကျတော့ဒီလိုဗျာ။အစမှာယခုဘုရားမှာဘုရားမိဘုံကောင်ကလဲ့ကြီးကစခဲ့ပါတယ်ဆိုတာအလုံးဖြည့်ဆွဲရတယ်။ကလဲ့ကြီးကစခဲ့ပါတယ်ဆိုတာအလုံးဖြည့်ဆွဲတော့ကလဲ့ကြီးလေးဟာဒကာဓမ္မတို့အမှန်တန်သိခဲ့ပါတယ်ဆိုတော့လည်းခဏခဏပြောလို့နားလည်လောက်ပါဘူးနော်။ဒါလေးကရုပ်ရင်သာတိဆိုရင်လည်းအမှန်ပါပဲ။ဒီကလဲ့ကြီးနဲ့တွဲနေတဲ့ဝေဒနာစဉ္ညာသင်္ခါရတွေကလည်းနိုင်သာတိဩဒါလေးကဇာတိတိပါသစ္စာဩဒီကြေဆိုလာခဲ့ရတာဗျာအစတည်းကဒုက္ခနဲ့ပါခင်ဗျာအစတည်းကအဲဒီဒုက္ခကြီးကိုလည်းဓမ္မတွေနောက်ဇာတိကိုသူရန်ပေးခဲ့တဲ့ပုဂ္ဂိုလ်များနောက်ဇာတိလိုချင်လို့ရှိရင်လူမိုက်အလူဒုက္ခပူမှာပဲဩဒါဖြင့်ဒကာဓမ္မတွေကိုလာတဲ့အစကိုမြင်ကြလားမြင်ပါဘူးအမေဝန်တော်နဲ့ကလဲ့ကြီးကစမှန်ပါဘူးဗသစ္စာနဲ့မြင်ပါဘူးဩဒီဒုက္ခသစ္စာကြီးကိုရှင်တပည့်တော်ဒီညွန်ញမောင်ကြီးနင်းွေချင်းလုံးဝမတွေ့လို့ဆိုဣဇံဂိကဌာနသတိလူဝဲကြီးကိုရှင်နှွဲပါတယ်ဒုက္ခသစ္စာကြီးကြောက်လွန်းလို့ဒီခေတ်ရဲ့လူဝဲကိုသမရဥပါဒနာချမ်းသာပြီးလွတ်ချင်းတွေ့ချင်းဖြစ်တဲ့အာဇာတိဖြစ်တဲ့ပြိတ္တိမနေရကိုသာနဲ့ရောက်ချင်းရရင်ဆန္ဒပြင်းပြပြီးဖြစ်ပါ၏ဇာတိယုံမုံပြီးအာဇာတိကိုတောင်းလာတဲ့ဆန္ဒနဲ့တန်ခါများလှူဒန်းပါ၏လို့အခုချိန်ကြောင်းလာ၏လိုက်ပါမလိုက်ပါဘူးတပည့်တော်ကြီးကမာတို့သည်တပည့်တော်ရဲ့ဘဝဇာတိဒုက္ခက
làm gì không để chung nhau đó để cái gì nó lại công làm gì trong chuyện gì thì người ta nó lại thua chứ để cho quê cho bố nhá cái cuối thì mà xin làm gì không để làm gì không để chú ý nó lại cái gì là chung cho nó lại chung nhau lại biến đổi chứ nó lại cái gì vô sai chứ để vô sai bằng cái gì đó nó lại dù gì tham gia quý vô số bí đi gà là điều xa chuyện vũ bà là này, tổng thống vũ bà là này sáng này, lưu dì sẽ đo dọn này vũ bà là sức sức bà rồi anh hô đồ bà lì đó dì mà đi đánh là đó lê lì xa ra này, ồ ngã mũ đồ dì à chết hình dạy bố cụ tàu mạ lê tư sĩ gà mà nè vũ, tư sĩ gà mê hì à chú hì, nếu làng đành đành đặc hà lên nhanh nhanh nè yào vô dì yô mông bì xù lê lì chết đo dọn vũ bà là sức lì đo dọn lê cái này là mà được chi phí lưu yên phụ vụ, xin chào mọi người phụ lưu yên phụ. Xin chào. Cái này là mà được chẳng là có gì xuyên lãng xuyên, bởi vì chẳng này về lãng nhà nhân nhà ông mẹ xuất ra lê, chẳng là có tòa yếc khu vẻ. Chẳng là gì là yếc khu vẻ, ô lãng ngàn này thì nà lãng của chúng ta yếu kiên đi chá. Cái này là mà được, ô lãng ngàn này về lãng nhà dọn đi chá. ดาวะลาเนี่ยเฮ้ยอ่ะรู้เว้ยอย่าติเสียปุญญาวิสังขารอ่ะลุกขึ้นแล้วนะเว้ยอย่าติเสียเออดูเสียก่อนปุญญาวิสังขารอ่ะฉันน่ะก็อุชุบนี่แหละก็เว้ยอย่าติเสียอ๋อไม่รู้อยู่แหละนะเป็นไงสุบะไม่รู้อ่ะเว้ยจะรู้ได้ก็สังขารอ่ะสุบะไม่รู้อ่ะอุชุบนี่อยู่ได้แหละด้วย ဒီကရမရမယခုတတိယကိုယ်ရဲ့ကမနာလမ်းတရားတော့ကိုကျိုးပြန်သွားလာရင်လည်းဘုရားကိုယ်ရဲ့ခန္ဓာကိုယ်ကြီးကဘယ်ပြင်းနေရလဲနာလမ်းကိုပြင်းနေရပြန်တော့ဘုရားတရားဓမ္မကိုအဆရလည်းမကောင်းဘူးအလဲမလည်းမကောင်းဘဲနဲ့ကိုကျိုးနေနေကြဘယ်နေရောက်ကိုကျိုးနေရကံမကောင်းကြောင်းမသိလို့နေရတယ်ဒီညာကိုဆိုလို့ရှိရင်မယုံကြပါဘူး ဝိဇ္ဇာကြည့်เสียပုညာဝိသင်္ခါရဤတန်ကျက်ကြောင့်ယခုဖြင့်ကိုယ်လေးဤဆံဒီကနာဝိဇ္ဇာကြည့်ရဩဝိဇ္ဇာကြည့်ရဆိုးလိုက်နော်ခန်းရတာကဘာဝေးတယ်ဩဝိဇ္ဇာဩဝိခန္ဓာကြီးနော် ရောက်နိုင်နေရတာဘယ်နေရာလဲနာဝိစုနေတဲ့နေရာအမရိတ္တမှာမကောင်းပါဘူးပေါ်ကြဒါကြောင့်ဒီနာဝိရှိရခြင်းတရားဓမ္မရေယခုဘုန်းကြီးလက်မတက်နိုင်ဘူးဒါကြောင့်ဆိုတော့ဝိရာပြည့်စရာပုညာဝိသင်္ခါရဉာဏ်ဖြင့်ဉာဏ်မလားဉာဏ်ဝိဉာဏ်ပြည့်ပါလား ခင်အသင့်အသင့်မခံကြပါနဲ့လိမ္မာကြပါတော့ဆိုတဲ့အဓိပ္ပာယ်ဆရာဘုန်းကြီးကညွှန်ပြလိုက်လိမ္မာတော့မလားလိမ္မာရအခုငါရဲ့အိုးဝေးဆံပြီးလူဝေးရှိငါဝေးရှိရကြီးရတော့မယ်ဆိုတော့ရွက်လို့လည်းမရရှိလို့လည်းမရခံရထုံးကြံတိုင်းဖြင့်ဒါဖြင့်တရားဓမ္မတွေဒီအိုးဝေးဆံပြီးငါဝေးရှိရကြီးရတော့အင်းဒီမျိုးလုံးကသေးတာနဲ့ဟိုမျိုးလုံးလေ ကြည့်လိုက်ဦးမယ်ဟိုမျိုးကြီးကကြည့်လိုက်ဦးမယ်ဆိုတဲ့အရေးကရောက်ပါလေ။ဟောညာနဲ့တွေးကြညာနဲ့တွေးကြဒကာဓမ္မတို့ခန္ဓာလမ်းစဉ်ကဤလမ်းစဉ်မှာတော့ဘယ်မှမရှိဘူး။ရှိကြရလား။အခုဘယ်လမ်းသွားနေကြလဲ။ဘာတွေခန်းသွားကြ။ဦးဝေးကံဒီညာလေးရှိရာကြည့်။နောင်လာကြည့်တာဒကာဓမ္မတို့။ ကံကြောင့်မပြန့်လို့လားဝိညာဉ်ပြည့်စရာပုညာဝိသင်္ခါရကြောင့်လားအဘုံညာဝိသင်္ခါရကိုတော်ဆုံးရှင်းမလားအဝိညာဉ်အုပ်ချုပ်တဲ့ကုသိုလ်ကြီးတကယ်ကျေတော့ကနောက်ကခပ်ပြင်းပြင်းလုပ်ခဲ့တာအခုတော့မဲ့ခံရှင်းကဘယ်လိုလုပ်ခဲ့ပါလဲဝိညာဉ်ပြည့်စရာသင်္ခါရနဲ့ငါလူချမ်းသာရအောင်လုပ်မှဆိုပြီးဒီကလာလုပ်တဲ့ခပ်ပြင်းပြင်းလုပ်ခဲ့တာအခုတော့ဒီကကျေပြီးသွားပြီးဆံပြီးမျိုးလုံးကလည
ဒီပြောမှာဥဒ္ဓမ္မံတို့ကနားလေတာ
xiao xiao lê bia nê lê xin khăn nha rô gà. Nhưng tổ rưu yên nè là dàng là đi xe nê lê nè, cô xe nê lê nè, cô tê cô tà, cô xe nê, cô xe, cô cà nè xuân. Tổ rưu yên nè. ဒါကြေးရိုးပြုံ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 းပြ
ไอ้เราจะมาอยู่สู่ที่จะไม่มีบัวสิในไล่แต่ชิ้นเพียงเดียวเสียไม่ใช่หรอกชินได้ชินได้ท่านรู้จักไล่จังถ้าเรามารู้เค้าไม่รู้ด้วยที่เสียกับทางเป็นเนี่ยไล่จังทีนี้เราจะมารู้ดีโหยังรู้อีท่านอยู่น่าจะรู้บ่ได้กูมันรู้รู้จักทีนี้เราดูดิ ตั้งการเราเช่นนั้นดูอ่ะผู้เชี่ยวชาญไม่เสียนาเวยเป็นอย่างยอดเชี่ยวชาญได้ยินดีที่ไปผู้เวนาเวยทุกข์ทุกข์สาหูมันมีที่ไปผู้เวยเป็นอย่างนาเวยเนี่ยนิพพานทุกข์ก็ได้ ไม่เอ่ยก็เลิกนาชีก็ไม่หวังกูดาอีฟังอีเสียรอตั้งการรอเชี่ยนยัดดูอ่ะมาโอมนาก็ไม่หวังกูดายอดเชี่ยนยัดเชี่ยนฟังดาเชี่ยนยัดที่ไปตั้งยามเนี่ยจะกว่ารอ เฮียเจงงูมึงจะเสียหน้าเมียวดุษฎานินลอยยามเพียงดุษฎานไหวเพียงพยายามโยโย่สุดาพบป่าวเขาก็เดชานินดีเขาก็เจริญรุ่งเรืองว่าอาลุนนาเลยใช่ไอ้ยาละไอ้บ้านเราชื่อชงนี่แหละไอ้ชื่อชื่อก็ ได้จากเพื่อนเรามาเรียนในเรื่องเส้นทางเส้นทางบางแต่ไงเรียนยังฝ่ายสู้แต่ไงเรื่องงานกับดีที่ขณะอยู่ดีจะพูดเรียบเรียบกันเนาะเชื่อเชื่อตัวเบาเรื่องอะไรรู้นาวัยเมื่อไรขาดเจอหรอนาวัยเมื่อไรกิจการอะไรอดทนสู้นาวัยเมื่อไรกิจการโอ้ก็ไม่มาตัวกู บ้าเลยดูมาอันนั้นอันนี้เดี๋ยวช่วยดูตอนนี้จริงๆยังไงเรื่องรู้ว่าเป็นยังไงเส้นยังไงพูดอ๋อนาวัยสุดาโอ้ก้องชุดเด็บเว้ยนาวัยสุดาบ้าเลยโอ้ก้องชุดเด็บเว้ยสุดาเจียเอ็งนาวัยสุดาคุณยังเดี๋ยวตอนนี้ยังเดียวเราตอนนี้ยังไม่โอ้ก้องชุดเด็บเว้ยเพราะจะเอ็งเดี๋ยวเรามาดู เสียอะไรกี่อย่างด้วยเลยขมิ้นรู้กันลุงมาจีบว่าไปเรื่องเดียวกันด้วยเลยขมิ้นรู้กันซาซาเหี้ยบางนาบุญเหมือนเอ็งได้ยินนาบุญสุดาเลยกูรักกูอันนั้นบุญนาบุญสุดาบอกกังชุดเด็กบุญเลยสุดาอันนั้นบุญเลยสุดาที่เป็นเช่นไรบ่าวกูดีลงมาจีอะไรเป็นนายก็สุดเลยจ้า มันก็จะเรื่องความเมียอะไรลูกเป็นเช่นบุยังไม่เจอเลยเจ้าเสียมวันนี้อีกครั้งหนึ่งวันก็ยุ่งยากละที่เราลืมมาเช่นบุสรุนเชื่อเราจึงไม่จะมาช่วยแล้วเนี่ยนาเวสุราดีสุรวัตรจันทร์ด้วยช่วยเลยเวนาเวสุราบ่าวอ่ะตัวเชื่อที่ยังจะบ่าวเราก็ไม่ได้กล้วย ตัวใหญ่จังเลยก็เลยช่วยกูช่วยแล้วกูเช่นตัวใหญ่อาจารย์อะไรหัวเนี่ยมาเด็ดดีอะไรมาเด็ดอะไรเนี่ยอันนั้นกูเองบาดเวรเลยเช่นเดียวอันนั้นกูเองอ้วนกูเองกูปีกอะไรอันนั้นกูเองเนี่ยจังดูดูขนาดเลยกูเองคุณทำมาดีกว่าขนาดนี้นะแต่ก็ยังอยู่โอเคแล้วฉันก็บอก
မခံတော့ပါဘူး။သူကြရရလားတရားဓမ္မတွေ။ဒီဘုန်းကြီးတို့ခင်ဗျားတို့အဲသူတောင်းရယူခြင်းကြသေးလား။တို့လာလာဘုရားပြန်ဒီဘွားကိုတရားသိရင်မနှင်းမဖြစ်ဘူး။မဖြစ်ပါဘူး။မဖြစ်ကြရတယ်သူများပေးလို့ရလာလား။ကိုယ်တိုင်ယူထားတာ။ပါဠိရောပါဠိရော။အဲကိုယ်တိုင်ယူထားတာ။ကိုယ်တိုင်လုပ်ထားတာ။ဝိဇ္ဇာဖြစ်เสียပုံညာဖြစ်တင်ခါရအဝိဇ္ဇာနိရောဓသင်္ခါရနိရောဓကုသိုလ်ရှိပါရဲ့သားနဲ့ဝိဇ္ဇာဖြစ်เสียပုံညာဖြစ်တင်ခါရကိုစောက်ရှောက်နေတာနဲ့ယခုတော့ဖြင့်အဘုံဘွဲနဲ့အနတ်ဘွဲနဲ့တန်လေးသေးဘွဲဖြင့်လှလာကြီးတွေ့ရတွေ့ရမှာလားမတွေ့ရဘူးတွေ့ရတော့ခင်မိုင်းနိုင်တာလွန်းနေတယ်ပြောကြပြောကြတော့လူမာနာတူတူတူပြောတာမရတော့ဘူးရှင်ပြောတာတော့မှန်ပါဘူးလက်ညီဗလားလူမာနာတူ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 ပြောတာဘာဖြစ်လဲသူရှင်ဘုရားကောင်းအောင်ပြောခဲ့ချုပ်မရှင်ဘူးဒီဒီကံတွေကကျက်တွေရှိတဲ့ဇန်လားကျက်တွေမရှိတဲ့ဇန်လားဒါကတယောက်ဖဲလားမင်းများများကတော့လူသိခံရတာလားဘာဖြစ်အစ်တကွဲကျူးနေပွဲဆိုရင်သဘောပါလားနာဘွဲဆိုတာအစ်တကွဲကျိုးနေဘွဲအဲ့ဒါခင်ဗျားတို့လောင်းပြင်းနိုင်ပါမလားဒီဘွဲမှာဩကြာကသူများပေးလို့ရတာလားကိုကိုယ်တိုင်လောက်ယူတာလားကဲခတ်ကြစမ်းပါဦးကဲပါဠိတော်ရွတ်ပါအာရောက်ချက်သိကောင်းပါလားခင်ဗျားတို့အဝိဇ္ဇာနိရောဓသင်္ခါရနိရောဓရှိပါရဲ့သားနဲ့တရင်ကညောရောလည်းရှိတယ်ဝိကံနာညောရောလည်းရှိတယ်သမုတ်စေရာညောရောလည်းရှိတယ်တရင်ကညောရောတော့မလုတ်ခဲ့တဲ့အတွက်တရင်ကလည်းအဝိဇ္ဇာချုပ်အောင်တော့မလုတ်ခဲ့တဲ့အတွက်ဒီပွဲကြီးဖြင့်ဥဒ္ဒမောင်လှလာကြီးနှွဲပြီတော့နှွဲရတယ်ဥဒ္ဒမောင်ပြင်းနေနော်ကဲဒီနာပွဲကြီးကနေပြီးဒီခန္ဓာကြီးကအရင်သွားလိမ့်မလို့အရင်ပဲသွားမလို့ဆိုချုပ်တော့ဖြင့်သေပွဲသွားလိုက်ဦးမယ်ပြက်လက်သွားရည်ရဲပဲလေကူးသလိုရည်ရဲပဲလေကူးတော့ပဲလေပဲရေဆုံးမှမြေဝတယ်ဒီမှာလည်းတရားဓမ္မတော့မရဏခန္ဓာကိုယ်ကြီးကဒီဓာတိခန္ဓာကိုယ်ကြီးကမရဏပဲပဲလေမျောတယ်ကိုယ်နေတဲ့ဘုကိုယ်မျောပါဘယ်စီမျောသွားတော့ဆိုတော့မရဏရည်ရဲမျောပါရှင်းရှင်းတရားဓမ္မတော့ဘယ်ရဲမျောကြမယ်ရှင်းအဲတရားဓမ္မတို့ငါကနာဘွဲတဲ့သေဘွဲဆိုးတော့မယ်နာဘွဲတဲ့အဲ့ဒီသေဘွဲကြီးကလည်းသေပါရသမီးတွေနဲ့ကွဲပစ္စည်းတွေနဲ့ကွဲရှားထားတဲ့နဲ့ကွဲရှင်းရှင်းမှုခဲမှုကျဉ်းနာမှုတွေနဲ့အလုံးစုံကုန်သပိတ်မောက်ပြီးကွဲရညာငါလည်းမပါတော့မြဲဆက်လက်နဲ့ပွဲဘူးအနေချင်းဆိုနေခဲ့လို့သိချင်းဆိုပြရပြီဆိုတော့ကမ္မမိတ်ချင်းလာလို့မြေရဆက်လက်ပွဲကလည်းတွေ့ရအောင်မထွက်ရဘူးလားအဲ့ဒါရင်းညာနဲ့ရှင်းကြည့်တဲ့အခါကျတော့မှအဲဒီနာပွဲကြီးမြေရဆက်လက်ကိုယ်ကရင်ကြသည်ကမ္မမိတ်ချင်းတို့ခွင့်နဲ့ကြည့်လို့ငရဲမိတို့ကမြင်လာတော့ဥတ္တမောရေငါနေချင်းဆိုနေခဲ့တဲ့အဲသိချင်းဆိုဟာငါပဲဟာဆိုမြေကြဘယ်လိုပါလဲကဲဒီနေချင်းဆုံးနေခဲ့လို့သိချင်းလို့သိရတာကျုပ်ပါပဲဆိုပြီးခေါင်းပေါ်မျက်ရည်နှစ်ဖက်စီးကြကမ္မနမိတ်ချင်းကိုပြခွေးနဲ့ကြီးတို့တောင်ကြီးတွေ၆ကြီးတွေရှားကြီးတွေကျင်းလာနေရမီးတွေနေရမကြလို့အဲ့ဒီကြတော့မှသူ့အတူတွေးလိုက်သူ့အတူတွေးလိုက်တယ်ဩနေချင်းဆုံးနေခဲ့လို့သိချင်းဆိုဖြင့်ငါကိုယ်ရင်နှွှဲရပါဘောလားဆိုပြီးမြေကြဆိုအောင်အရင်ကသူတော်ကားကလေးထွက်ရမယ်အခုတော့ကိုမြေကြီးခွဲနဲ့ကိုနှွဲပြီးဒီကလာနေရပါပြီကောင်းကြသေးရဲ့ဘယ်နဲ့ကြောင့်ဒီမကောင်းတာကြီးကံမကောင်းကြောင့်မကန်းတော့တွေးရတာလားဒကာရမတို့ကိုကိုယ်တိုင်အယယူကြလားဟာတယ်ပါဠိတော်ရုပ်ပါဠိတော်ရုပ်မမေ့ဘူးမမေ့ဘူးဒီကထိန်ဝဲဒီစလုံးကတော့မမေ့တော့ဘူးခင်ဗျာဒါလုတ်ခဲ့တဲ့အတွက်ဤကဲ့သို့သေပွဲကြီးကိုပြည့်စုံနေနှွေးရခြင်းသည်ဥဒ္ဒမောသိရုံဆိုတာတပည့်ကြ gain လိုက်ကြလိုက်ကြဓရမတို့တတိယတတိယမတို့ဒီသေပွဲကြီးကိုကိုယ်ကိုယ်တိုင်နှွေးရမည်ကိုမရဏဒုက္ခဟုအမ
man di. Ma di. Di che è di di si parla? Di di luca di loya. Amada su do. Ma di amma. Di ne vangu da. Yau chen. Ya chen. Panda. In di a di si parla? Di che te ne ha tengangu? ชายาเนี่ยตะกว่าอังการเราเนี่ยตัวอ่ะดูด้านบ่ายเนี่ยเพียงพระอาจารย์ตั้งมาเสวยเจ้าสุเสดีบาสุบาเลยเสวยบาสิสาเสวยก็ทุกข์ทุกข์สาจောက်ตากะไม่กัดเอ้ยจောက်ดีสุดแล้วจ้ะอุปาทานะแม่ญาณเนี่ยสุดา ก็จ้ะโอ้เค้าเนี่ยเป็นพุทธธรรมเป็นพุทธธรรมเลยสุราษิญยิ่งใหญ่แล้วอย่างนี้อ่ะเสียช่วงเนี่ยกระทิงเค้นทัวจ้ะกระทิงอุปการะก็จะเป็นเต็มปูเลยอย่างนี้ก็ใช้บางกันนี่ก็มีทีนี้ช่อๆๆเลยก็จะไปจอกจากกองนั้นน่ะมันก็เสียนามายนายีนี่ล่ะช่อไปได้แต่เนี่ยแหละล้านแล้วมันก็ได้ทุบนี้นี่คันพี่สึกาเรเป็นจะไล่จ้ะสุโล ลุยเองจ้ะล่ะไม่ป่าတော့เอ้อล่ะนี่กูแลทายาทายาเดียวกันมาดิมันเนี่ยอะไรดีแลกุมไปจ้ะล่ะเว้ยปัญญาปัญญาบ่อู้สุดาก็เลยเปล่าอ่ะเนาะอุปาทานทายาเนี่ยจานาจีลุกจ้ะบ่าสุดาเปล่าปัญญาเก้อล่ะเพิ่นยีเสร็จดูๆฉะไปบ่าสังฆกิจจาริกาดิชี้เด้เดี๋ยวละมาดิอะคู ยิ่งจะชะบ่าတော့มั้ยมะชะแหละถ้าไม่ออกไปโจดอลุตารุก็นัตตารุก็ตรัวก็อเหมเปี้ยนเด้แหละด้วยแหละดะการะมะนี่เปี้ยนอย่างชูปี้ดิกาล่ะอีกฤษะก็ยกส่งไปอุ้มเลยสุดาตะโบจักก้องมีดาเนี่ยดะการะมะเปรตฤณีปี้ดิกาล่ะโอ้เด้แหละปี้ไล่โอ้ยากันนี่หน้าเด้แหละปี้หน้าเด้แหละก็ ပြည့်ရက်ကမညာဖုံညာအာမထုတ်ပန်းတဲ့ဥပဒနာမချမ်းရမ်းတဲ့လူဒါနာတွေဖြစ်ကြမယ်ဆိုရင်ပြည့်ပြန်လက်ပြည့်တွေပဲပြန်လက်ပြည့်တွေပဲနှစ်ပတ်ရှိတာလာတာကတစ်ပတ်ပြန်ပြီးဟတ်တာကပြည့်တွေပြည့်တဲ့ခါဥပြန်တာနာပြန်တာသိပြန်တာပြည့်တွေနေပြန်တာဟောတရားဓမ္မတို့လမ်းမတွေလားဒီဘောထပြင်းနေတာအဲဒီ ခန္ဓာသံဃာကြီးမှယောက်ျင်းယွင်ကျင်းဘုံရင်ရှိပါတယ်ဒီခန္ဓာသံဃာကြီးအဝိင်းကြီးပြည့်ပဲလက်အပြည့်အငံဆိုးရတဲ့ဆိုတာပေါ်ကြအဲဒီသံဃာကြီးမှယွင်ကျင်းဘုံရင်ပြင်းရင်ငွေရင်ရှိတယ်ဖြစ်ပါတယ်သံဃာပြတ်လို့တော့တပည့်တွေဥပဒနာမဲ့ညာလက်ဤသံဃာများအရိယသံဃာကြီးပဲ ဒီရေပုရိသံသံဃာပင်ဖြစ်နေကြအရိယမျိုးစေ့တွေမှန်သိတော့ကြောင့်ဒီကြောင့်သူကမှတ်တယ်အရိယမျိုးစေ့သံဃာပင်မေးကြည့်တော့ရှင်ပြောတော့အရိယလားဆိုတော့သူကတောင်းမခံဘူးမျိုးစေ့လားဆရာဆိုတော့တောင်းခံရမယ်မျိုးစေ့လေးဒါဖြင့်အရိယမျိုးစေ့လေးတွေဖြစ်ပါတယ်ဒီကရဆရာကလည်းအငုတ်တို့ဆက်ကံကြီးပါရင်အငုတ်တို့ကသေချာဖွင့် ရုပ်ပပိစရသာမဏေရသတိတဲ့ဒီနေ့တူတဲ့သာမဏေလေးကဆက်ပြီးဒိဏ်သာလင်ကသမ္ပဏာဆက်လင်ကသမ္ပဏာတာဟောဒီနေ့တူတဲ့သာမဏေလေးဆိုတာတောင်းအင်္ဂါ၆ပါးနဲ့တည်စင်တာသူကဏဖြစ်ပါတယ်။တော့ရှိသောတာပတိမကမေဝပရိပဒနာတော်တယ်သူကမညာဖွညာရခြင်းလို့သာမဏေလုတ်လာတာ။သူလုတ်လာတာဆိုရိုးရိုးလုတ်တာမဟုတ်ပါဘူး။ ကြည့်ပါလားကိုရင်လေးတွေသင်္ကန်းတောင်းတော့သံဃာဝတ္တတွေခေါ်တော့မောဇနထာယဟုတ်လားအဘပဇံရာစာမေးရင်တရားဖြစ်တောင်းကြဟုတ်လားသံဃာလေးဖြစ်ကိုလည်းမတောင်းကြဘူးတောင်းပါအင်းသံဃာဝတ္တဒုက္ခတော်ရှိတယ်ပထမသံဃာကိုကျွတ်ရတာသောတပတိမေဖြစ်သံဃာဝတ္တဒုက္ခကျွတ်ရတာသရဂိမေဆိုတော့သူရွယ်ချက်ဟာသောတပတ်မေမျိုးစေ့လေးတွေသံဃာဝတ္တပတိမေ အဲမျိုးစေ့လေးတွေဒါကြောင့်ခေတ္တဆရာယနေ့ဝတ်တဲ့ကိုရင်လေးကဆရာယန်းကြီးတွေမဆိုပါနဲ့ကွာယနေ့လွတ်တဲ့သာမဏေလေးကဆသောတပန်မျိုးစေ့ကလေးကွာဒါကြောင့်အရိယာမျိုးနွယ်အရိယာမျိုးစေ့ဆိုတာပေါ်ပါလားဒါဖြင့်ခင်ဗျားတို့ဒီအရိယာမျိုးစေ့တွေ
ဒေါသကင်းအောင်ပြင့်မှဆရာတော်စိတ်ကြတယ်ဒီတိုင်းထားရမယ်ရာဂကိကင်းအောင်ငါရှင်းနေမယ်ဒေါသကင်းအောင်မောဟကင်းအောင်အဲ့ဒီစိတ်ထားသုံးခုနဲ့လူခံမယ်တပည့်ကြဒါပြန်လူခံပုဂ္ဂိုလ်ဘက်ကရာဂကိကင်းအောင်ပြင့်မယ်စိတ်ထားနဲ့လူခံမယ်ဒေါသကင်းအောင်ပြင့်မယ်ဆိုတဲ့စိတ်ထားနဲ့
เออมอแกงเป็ดแม่ซื้อได้ใส่ช้างเนี่ยเออลูกกันบุกก็ไปแล้วดีใส่ช้างเนี่ยลูกคันด้วยชื่นชื่นเนี่ยอจุเป็ดชื่นพระอาจารย์ครูเมียจีอ่ะงามฮ้อนั่นก็บุตะกาเบิกก็ได้ 马的目的啊，一个，我嘛云南的菜来供那亲戚，有啥嘛？反正不是嘛。爸，别的。哎，卢干部不过来，一中间呢，卢干路，卢部过来，中间你在谁那呢？出来没？随便，没断奶奶，就被他骗，他娘的，谁敢呀？这个呀，就骂了吧。他人家上班那个当出来，大把呗。你他妈同意个，这个他妈的。 你这，你这人，你这人，你也不出别的干了，看伢子，我嘛想碰见，万一进去家，你过来的叫人，你没得不过的，你没得不过的，伢子，哎，你如果不出来的，想碰见，哎，是嘛？咱嘛呗，出别的，就是说，谁也不知道嘛呢，全部都是他人来了，看伢子关心巴结了，出去了半年多了，给谁伢子干这个，非要的看，可能伢子啊，看伢子在哪里地方嘛，过来出别的干了，看伢子要不得怎样，起码没哪里，去华东、华人东那、巴东、广州那边，广州我觉得不过啊，公司吧，一这边呀，同意伢子了，公伢，公伢子看伢子你要哪里，那我白些菜，咋的？咱哪咋不？ 在哪里来的？看家里先，在俺这风景出来这条。这里来挂断。哦，大将，不要看，过了年纪个，不要看过了年纪个，当个人那么不冷，当个路上伢子挂出来这边也没，在哪里不过没有，这些呢不过没说，一个都如果你七八岁多，属于当个人那么不冷，属于不要看过了年纪个。 这个人家我问他懂吗？我不是帮他打巴黎电话吧的。也没不啦，该路什么路？巴黎路线多少？在哪里的？在的，三个街路线多少？八十多。在哪里的？在的，三个街路线多少嘞？那家嘛，不应该的，这个嘛，为的干的，因为嘛，苦。干大片，这个人嘛，三个街，在哪里？路来窄，窄。 在哪里的？跟那就是我打什么了，为我打什么？在哪里的？想嘛，我打。哎，大将，第六块地，干什么路？在人工，在人工，没干吧？我们那不打嘛。我讲到了，没得开车了。在哪里的？发的，咱给干不哎？咱给出来啥个？咱个阿娘女呀。 你这嘛金牛哥讲的不过来，把这金牛哥嘛讲的不过来，把这又说把这鸡蛋把这不给把这挂了，把这谁来把这？他们家都有些人压力了，压力当家的白费啊，手臂干了，出来点点，在哪个？那么硬嘛？哎呦，手臂嘛，过来，这个叫皮划纹嘛硬，家里我空闲下，硬的不啦？家里你不来的，咱也干不来了。 出家伢子嘞，当个路在金水的出来的个，为嘛你呢？为嘛来着？在哪里的咋被路路接住伢子了？嘛来讲，为了嘛讲？在哪路？在哪边来路？这里跟哪路？也没不啦？咱们讲接住伢子嘞，是吧？宝宝的，新家的，那边蛮难么些难的。 都那晚上来几个片，另外那个没个有上过了嘛，外边讲的都话这是啥子？比苏在路，巴西的。都讲我是用羊毛、用英国人写的，这把都讲我买酒呀，我在一买，路上买出来个那个八个，下面呢？该那边还能干什么的？这吃不到嘛，喏，走路外吃。 反正身边没人，就能做的也个的，也个做几工作。你家家在里，十八个米都偏，不地不地，但中间现在没事，你查着。这个他妈的，看那个嘛，这都没到。这个他妈的，前面都讲的呀，他没让看的呀。老板都在忙来了，是喏。多少米的话，都快多么那啥的。咋地个啦，没那个。
ဆရာမီးကဒီမီးကဝေးဝေးမှရှိတယ်ခန္ဓာလေးရှိတယ်ဒါဖြင့်ခန္ဓာကလောင်စာမီးကမီးဘာဖြစ်နေကြလောင်နေတာမင်းနဲ့ရင်တွဲနေပြီဒီကရမတို့ဘာဖြစ်နေကြလောင်နေဩော်ဒါဖြင့်လူဘဝဆိုတာမီးလောင်တာဘဝပေါ့နတ်ဘဝရှိတယ်မြန်မာဘဝရှိတယ်ကိလေသာမီးကခန္ဓာကြီးလောင်မှာ ကိလေသာမိကအဲဒါကြောင့်ဗန္ဓေရှင်ဗျာမယံကျွန်တော်တို့ဒီသံသရဝတ္တတုခဘောဗန္ဓေရှင်ဗျာမယံကျွန်တော်တို့ဒီဤမေကိလေသည်ဤသရဝါကောင်မိတို့ဖြင့်လောင်ရဲ့နေတော့ခန္ဓာကိုယ်ကြီးမှာမောစနထာရလွံ့မြောက်ပါရခြင်းကျူးငါတရားဓမ္မတို့ဒီမိလောင်ရင်လွတ်ချင်လို့ဆိုတာမိကဓမ္မတွေရတယ်လောင်စာကမိက လောင်စာကဩော်ဒီထဲတရားဓမ္မကြီးမိလောင်ရင်တရားနာနေကြအင်းဘာနဲ့တရားနာအင်းဒါမိလောင်ခံစဲမှာတရားပွဲတွင်းနေရမလွတ်လပ်ပါလားဆိုတာသိကြတယ်အဲကြောင့်ဗန္ဓေရှင်ဗျာမယံကျွန်တော်တို့ဒီရာဂာရီရာဂအစရှိကုန်တော့ဧကာဒသတိသရဝါကောင်းကြီးတို့ဖြင့်ပฏิပိရိဒံတော်ကဲမြင်စဲသိကြနေသသော သံသာရဗျာချာရပမာချာချာပတ်ရဖြစ်ဖြစ်နေတဲ့သံဃာဘေးကြီးကိုဩော်တရားဓမ္မတို့ဒီကသုတ္တိပြည့်တဲ့အခါနိဗ္ဗာန်မရသေးဖဲသွားကြမှာပါလိမ့်မယ်ပြိတိသွားအော်သေသေးကြတာသေခြင်းရပြီးတော့နေခြင်းရသွားကြအင်းသေခြင်းရပြီးတော့နေခြင်းရပြိတိတွေလည်းဇာတိတွေဒုက္ခဘောကြအင်းဒါဖြင့်အသေခြင်းရပြီးကြတာပြိတိတွေအနေခြင်းရပဲကုလိုက် အားရရှိပဲသွားကြမှာအိုရှင်းပဲသွားပြီးတော့နာရှင်းရပြီးတော့သိရှင်းရပြီးတော့သံဃာလေးတွေနေတဲ့အော်ရှင်းရဆက်ရမပြတ်လည်နေပါဘူးဘယ်လိုဆိုကြလဲအဲဒီသံဃာကြီးကိုတဲ့ဓမ္မဆိုရှင်းရဒုက္ခမြင်တဲ့မမဝင်သေးကာလပတ်လို့သူမရတော့ဘူးသံဃာရဲ့ဒိုင်းဒိုင်းလေးလည်းနေမှာပဲ ဘောကြဒါကြောင့်သံဃာဗေဒံချာရပမာချာရပတ်ရတစ်ဖြစ်သေးဖြစ်နေတဲ့သံဃာဗေဒီကိုပြည်တော်လွန်တရားကြောက်ကြပါကုန်ပြီဖြစ်ပြီတရောတောသံဃာဗေဒံမှာမုဒ္ဒကံရုံဒီဟုတ်တော်ဖြစ်နိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြီးကိုသိစီကရဏကာရဏမကြာမတင်ဆောလင်ကုမြောက်အတော့ရောက်ရမျက်မှောက်ပြပါခြင်းကျွမ်းခါညာနာစက္ကုနာဉာဏ်ပညာစက္ကုပြန်ကိုယ်တန်တော့အရှာမေးကြည့်ရှိတော်မူသည်ရှိတော် ဘေဒဝေသံဃာဝေဘေယသွေးဆာရှိမျော်လေးရှိကြအောင်တော့သူတော်ကောင်းပေါင်းတို့ဒါဖះခေါ်လိုက်တာခင်ဗျာ။ပုံညာမင်းတို့ပြုတဲ့ကောင်းမှုကုသိုလ်ဟူသည်များသည်ဒုက္ခလူနတ်နိဗ္ဗာန်သုံးတန်သောချမ်းသာရေးကိုစနေတိဖြစ်စေတတ်၏။သူကသုံးတန်တော့ပေးတယ်။ပေးလိမ့်မယ်ခင်ဗျားတို့ကရွေးပါ။ဒါနဆေနာကသုံးတန်ပေးတယ်မယ်ရွေးရတယ်။ဒါနဆေနာက ချမ်းသာနာချမ်းသာနိဗ္ဗာန်ချမ်းသာသုံးတာတော့ပေးတယ်ဒုက္ခခမရတွေကရွေးရသဘောကျကဲဒါဖြင့်မရွေးလို့ရှိရင်သူကပေးတာတော့မရွေးဘဲနဲ့မျက်လုံးမိတ်ကောက်လို့ရှိရင်လေလူချမ်းသာဒုက္ခသစ္စာရမချမ်းသာဒုက္ခသစ္စာဟုတ်လားအရင်မတ်တယ်လို့သဘောကျဒါကြောင့်ဘုန်းကြီးကပြောရခမရတို့ကသံဃာရေရားတွေသံဃာရေရားစားလည်းမသိ ညာဆိုရအောင်ငါကဆုံးနေမသိတော့ဒါနသံဃာရှိသလိုလို့တချို့ပြောတာကြားကြမဟုတ်ပါဘူးဒါနကရှိတာကယူမတတ်လို့ဒုက္ခရောက်ပြန်မလားဒါနကရှိတာကယူမတတ်လို့လားဒါနကကလူချမ်းသာနာချမ်းသာနိဗ္ဗာန်ချမ်းသာကြအောင်တော့ပြန်ပဋ္ဌာန်းလေးနဲ့ပြေးတာပါပဲဟုတ်တော့ဒကာဓမ္မတွေကယူတာကဒုက္ခသစ္စာသွားယူနေလူချမ်းသာသွားလို့ရှင်နဲ့နတ်ချမ်းသာလို့ရှင်နိဗ္ဗာန်ချမ်းသာချမ်းဖြစ်ခဲ့ပေးတာကသုံးမျိုး ရွေးရတာနှမျိုးယူသွားတော့ဩော်ဒါပြန်နှမျိုးယူသွားတော့ဒုက္ခသစ္စာနှစ်ခုရွေးယူသွားဒုက္ခသစ္စာဖြစ်တဲ့နိဗ္ဗာန်မရွေးမီဒါပြန်ဒါနကရှိတာလားအယူမတက်တဲ့လူကြီးဖြစ်မှုကြောင့်လားအဲ့ဒါဒါနကသံဃာမရှိပါဘူးအယူမတက်လို့ခင်ဗျားတို့ရှင်းရခြင်းဖြစ်ပါတယ်ဆိုတာကိုပြောကြပါလားတော့ဆိုးတယ်ဒီကရမတွေနော်
ကိုကမသိဝေဒနာသံဃာရှိလေးပါလေနဲ့တစ်ဖက်ဆောင်ကြီးသူများပြောတန်ချမ်းနဲ့ခင်ဗျားတို့ပြောရဆိုကြတဲ့ပုံကိုယ်တွေရှိကြတယ်နော်ကိုကရှည်တာမဟုတ်ဘူးတကားဆိုရကိုကအရင်းညာကိုကတော့ပြောမှာပဲတဲ့ဒီပင်ဆိုင်လို့ရှင်ဖြင့်ဒီပင်တစ်ခုဆိုင်လိုက်ကြဆင်အသီးကင်းလည်းပြီးမှာပဲအသီးလက်ကလေးလည်းအသီးကြီးလည်းပြီးမှာခင်ဗျားတို့ကငငယ်ကြိုက်လို့ရှင်ဖြင့်ထပ်ပါမှစားမှာအလားစားကြရင်အရှင်းစားမှာအာအကြီးစားကြိုက်မယ်ဆိုချိုးစားမှာကိုယ်ကမရေးကြလို့ချိုးမစားရဘူးရှင်းမလားဒါနာကရှင်းစေတာလားအယူမတတ်တဲ့လူကြီးတွေပြစ်ချက်လားအဲ့ဒါသေချာမှပါဠိတရားတော်လုံးမှာသေချာသတိပေးဒါနာကသံဃာရှင်းတာလားကိုယ်ကသစ္စာမသိလို့အယူမတတ်လို့ကိုယ့်အတွက်ရှင်းရတာလားအဲ့ဒါကိုအကိုထူလို့ရှိတယ်လို့ဆုံးမြတ်ကြတယ်။ဘယ်လိုဆုံးမြတ်ကြ။နောက်ဘယ်လိုပြောပြောမယုံနဲ့နော်။ဒါနာရသံဃာရှိတာလားအကျိုးလေးကိုမယုံရလို့ရှိတာလား။ဘယ်နဲ့လူချမ်းသာနဲ့ချမ်းသာနိဗ္ဗာန်ချမ်းသာဆိုတော့ကာမဂတ်တေဥပ္ပစ္စတိဆိုတော့ကံကတော့မပေးရမှာပဲတခါကျွေးရ။ဒီကံကကံကတော့လူချမ်းသာလည်းပေးရမှာပဲနဲ့ချမ်းသာရောမြမချမ်းသာရောကိုယ်ကသိစားမသိခံနဲ့ရင်းရည်လိုက်တော့လူချမ်းသာကြီးကောက်ပြီ။နတ်ချမ်းသာကြီးကောက်ပြီတော့ကိုကျိုးနဲ့နိဗ္ဗာန်ချမ်းသာကောက်ပြီတော့လေဒါနသေးတဲ့ထဲကနိဗ္ဗာန်ချမ်းသာလေဥပနိဒိယပြျောတဲ့ပါတာ။ကိုကမရွေးရလို့ဒုက္ခရောက်တာဒါနကရှည်တယ်လို့ယူနေကြ။ရှင်းမလား။ဒီစကားတစ်လုံးကိုအသုံးလုံးနဲ့ကောင်းအမှန်နဲ့ဖြစ်နေတော့ဟောလဲဟောခဲ့လို့ဒီသုံးလုံးကိုအယူမကြလို့ဖြေရတဲ့ဖြစ်ထွေကိုခင်ဗျားတို့သိသိချာချာမှတ်ပါ။ရှင်းမလား။ရှင်းပါဗျာ။ဒါဖြင့်ဒါနာရရှည်ရလား။အကျိုးပေးမရွေးရတဲ့ပုဂ္ဂိုလ်ကြောင့်ရှည်ရတာလား။ဒါဖြင့်ဒါနာပြည့်လားကိုယ်ပြည့်လား။ဒါဖြင့်ခင်ဗျားတို့ဒါနာသံဃာရှည်ရတာဒါနာပေါ်ကြီးဖြစ်ချ။ကိုယ်ပြည့်တော့မရှိဘူး။အခုတော့ဘာပေါ်လာ။ကဲနောက်ကိုယ်ပြည့်လည်းသိကြပါတဲ့ဒါနာသွားပြီးမစွဲလိုက်ပါနဲ့နော်။ကြည်ရန်သံဃေရိဏမဘလံသူဘုရားကသံဃေသံဃာ၌ဒိဏံပေးလူချင်းမဘလံများတော်ကျူးရှိဒီတော်ဟောတာလည်းဆိုဘုရားပြည့်စုံကြသဘောပါအဲဒါချင်းဗန္ဒေရှင်ကြောင့်မြန်ကျွန်တော်တို့တရားဂရီရာဂအစကျင်သောဧကတတ္တကြီးသရဘသောမိတို့ဖြင့်ပฏิသိနေတံလွန်ကဲမြင်ရဲ့မြေဆွေနေထတော်ဘုရားတကောသင်္ဃာသီလာနည်းအင်္ဂါ၈ပါးနဲ့ပြည့်စုံသောသီလတော်မျိုးကြီးကိုသမာဓိတွာ၊ဂဏိတွာကောင်းစွာဆိုင်ဆောက်တည်ပြီးဣမန်ဒီအတိနာစီဝရာနည်းဤကတိနေရာသင်္ဃာနဲ့ကွာခြံရန်ဖြစ်တဲ့တိရှိတွေကိုတန်ခါသာဂုရိမဝါမဆောင်ရောက်တော်မူသောမင်္ဂလာတိုင်း၌ကျင်းတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်အားဒီမှာမအိုမသိအမြဲနေသောနိဗ္ဗာန်ကိုယူမှန်၏ဒုက္ခမှကျွတ်လွတ်သောဉာဏ်ဖြင့်ဒီတော့ဒကာတော်မအပေါင်းတို့ကသူကြပါကြီးရှင်ဗျာဘူးပြီးဗလားဘူးပါပါအေးမုံမသိနေတဲ့နိဗ္ဗာန်ဤမှန်ပြီသူကြမှာနော်ဘုရားကပြင်နေတဲ့ဒုက္ခဘောမှာကျွတ်လို့သောစိတ်ထားနဲ့လေသူကြလိုက်ပါဘူးပြီးကြလားဘူးပါပါဘူးပြီးပြီဘူးခဲ့တာပြန်ဗန္ဒေရှင်ဗျာများဗန္ဒေရှင်များကျွန်တော်တို့ဒီအိမနာဒါနဘုံညနာဤကဲ့သို့ပေးလို့ရတော့ကုသကံစေနာကြောင့်တော့အိမနာသီလဘုံညနာဤကဲ့သို့ဆောက်တည်ပြီးတော့သီလကုသကံစေနာကြောင့်တော့အင်းကြီးတစ်ပါးလုံးသောပုံကြီးဟိစာအနမတကသံဃာကဆက်ယခုဘဝတန်ရအောင်ပြုလို့ရှိဘူးခဲ့ကြသောကောင်းမှုကုသကံစေနာတို့ကြောင့်တော့မယံတတိတော်တတိဓမ္မတို့ဒီအဇတိန်ပရိပရိမနေယဆင်းသဖြစ်သောအဇရံမူယဆင်းသဖြစ်သောအမတမပြေယဆင်းဖြစ်သောဒီဝံဇာတိသရာဇာတိမရဏစသည်ထောင်တောင်ပေးပေါင်းသည်ကောင်းကောင်းရင်ငင်းညာရဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကြီးကိုအိစိတဝရေနာလူရှိရတောင်းရသောတောင်းတာသောရှင်ညာပေါင်းနှင့်ဝိစီကရေယာမမညုံညင်စောလင်ကုညာတော့ရောက်ရင်မျက်မှောက်ပြောပါလို့ကိုရင်ရှင်တရားဗန္ဒီရှင်တရားမြန်ကျွန်တော်တို့ဒီအမှတ်သာဤကောင်းမှုကိုင်းဝါကတိဒါနာကိုင်းဘာသာဖို့ကိုကုဏဝိသေရသရဏံကုံကျေယောဖြင့်ဆွေကြီးမားသာကုံသောမာတာပိယုနေသမိခင်ပရံတော်၎င်းအာစရိယနေသဆရာသမားတော်၎င်းဣမာသံပရိသနေသယခုဆွေရောက်လာကြောင်းသောပရိသတော်၎င်းဧရင်သာဝေ30ဘုံ၌သရဏတာနံကိယကုကိန်းလျှောက်သည့်အတွင်ကျင်ဤပြည့်သောနေကြလေကုံသောသဘာဝတနေသလုံးစုံသောတတ္တဝပေါင်းတော်၏ပါစေမာယေဇွတ်သင်္ချမြပေဝေပါကုံ၏
ေသာကြောသတ္တဝါပေါင်းတို့ဒီအမေကျွန်ုပ်တို့နဲ့တမန်ဆက်လူချမ်းရဘုံမြပါကံကုသိုလ်စုကောင်းမှုဖို့ဝလဘိတ်တော်အတူတကွာမြတ်ရရာကုန်ပြီဖြစ်ဒုက္ခိတာကိုစိတ်ကြေချမ်းသာသာရှိကြကုန်သည်ဝိရိတာပိသိမောလွန်ရေဝမ်းမြောက်သောစိတ်ရှိကြကုန်သည်ဘဝံသူဖြစ်ကြပါစေကုန်သတည်း